မင်္ဂလာပါရှင်အဆုံရှိ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြမိမှာကတော့ဗီဇာပြောင်းကိုပိ Omicron မကူးစက်အောင်ဘာတွေလုပ်ရမလဲဆိုတာနဲ့ကူးစက်ခံရရင်နောက်ဆက်တဲ့ဘာတွေဖြစ်တတ်လဲဆိုတာကိုပါကျမရင်းနဲ့ပတ်သက်တဲ့ဆောင်းမတွေကိုအချိန်နဲ့တပြင်းညီသိရှိနိုင်ဖို့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်ကိုပိဗီဇာပြောင်းမျိုးသစ်Omicron ဟာကူးစက်မြန်တဲ့အမျိုးအစားဖြစ်ပြီးအခုအခါမြန်မာနိုင်ငံမှာပါတွေ့နေရပြီဖြစ်လို့ကူးစက်မခံရအောင်အလေးထားကာကွယ်ဖို့လိုပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကသတ်မှတ်ထားတဲ့ COVID ကာကွယ်ရေးနည်းလမ်းတွေကိုအထူးဂရုပြုလိုက်နာသင့်ပြီးတယောက်နဲ့တယောက်6ပေအကွာမှာနေဖို့လိုပါတယ်။ 1. တယောက်နဲ့တယောက်ထိတွေ့ကင်တွေ့တာ၊ပွေဖက်နှမ်းရှုံတာတွေရှောင်ကျဉ်ပြီးမဖြစ်မနေကိစ္စအရေးတကြီးရှိလို့အပြင်သွားရင်ဗစက်နဲ့နှာခေါင်းစည်းတက်ဆင်ရမှာဖြစ်ပါတယ်။ 2. အပြင်သွားရင်နှာခေါင်းစည်းအပူအမြဲဆောင်ထားပြီးအနည်းဆုံး6နာရီကြာတခါအသစ်တစ်ခုလဲလှယ်ဝစ်စင်တာကပိုကောင်းပြီးယောဂဘုကန့်ညှိနိုင်တဲ့ပစ္စည်းမျက်နှာပြင်တွေကိုကင်တွယ်ထိတွေ့ပြီးတိုင်းစက်ပြနဲ့ရေသုံးပြီးစက္ကန့်20ကြာလက်ဆေးတာဒါမှမဟုတ်အယ်ကိုဟောပါတဲ့လက်သန့်ဆေးရည်နဲ့လက်ကိုတည်တည်ချာချာဆေးဖို့လိုပါတယ်။3ယောဂဘုတည်ဆောင်နိုင်တဲ့ငွေစက္ကူ3နာထက် contactless digital ငွေပေးချေတာကိုပူဇော်ပေးအသုံးပြုသင့်ပါတယ်။4အသုံးပြုပြီးသား mask တွေကိုတေချာထုတ်ပိုးဆွန့်ပစ်ဖို့လိုသလိုအပြင်ကနေပြန်လာရင်အတူပါလာတဲ့ပစ္စည်းတွေကိုပိုးတက်ပြီးအဝတ်လဲရေချိုးလိုက်တာအကောင်းဆုံးပါပဲ။5လူစုလူဝေထူထပ်တဲ့အလုံးပိတ်အခန်းလိုမျိုးနေရာတွေကိုသွားခဲ့ရင်ယောဂဘုရှိသူတွေနဲ့ထိစပ်နိုင်တာကြောင့်နောက်5ရက်6ရက်အတွင်းမှာတီးတန့်ခွဲနေတာလိုအပ်ရင်စစ်စစ်တာမျိုးတွေလုပ်သင့်ပါတယ်။6ကိုယ်ကအကောင်းမွန်အောင်အာဟာရပြည့်ဝမျှတအောင်စားသုံးတာရေများများတောက်တာအေးဝဝအိတ်တာကိုလက်လှုပ်ရှားမှုပုံမှန်လုပ်ပေးတာစိတ်ပြည့်စုံမှုတွေတက်နိုင်သလောက်ရှင်းချပေးဖို့လိုပါတယ်။ 9. မိုးရစေအရက်တေစာတောက်သုံးတာရှောင်ကျင်ပြီးကို့မှာနှလုံးစီးချိုတန်းနာရင်ကျက်ယောဂအခန်းရှိရင်ဆရာဝန်နဲ့ပုံမှန်တိုင်ပင်ဆွေးနွေးဖို့လည်းအကြံပေးချင်ပါတယ်။ 10. ကိုယ်ပဲယောဂနဲ့လက္ခဏာတူတဲ့ရာသီတုပ်ကွေးအတွက်ကာကွယ်ဆေးကိုလည်းထိုးထားသင့်ပြီးအရေးအကြီးဆုံးကတော့လက်လန်းမီပြီးစိတ်ချရတဲ့ကိုဗစ်ကာကွယ်ဆေးကိုတက်မဲ့အကြိမ်ရေတိုင်းထိုးပြီးထပ်ဆောင်လဲထိုးထားသင့်ပါတယ်။ Omicron ကူးစက်ခံရသူတွေမှာ Alpha နဲ့ Delta မျိုးစိတ်မှာတွေးခဲ့ရတဲ့လက္ခဏာတွေဖြစ်တဲ့ဖျားတာနဲ့ချမ်းတုံတာ၊ချောင်းဆိုးတာ၊လေပင်းနာတာ၊အသက်ရှူမဝတာ၊ခန္ဓာကိုယ်ကြက်သားတွေနာကျင်ကြိုက်ခဲတာ၊ခေါင်းကြိုက်တာ၊နှာရည်ရိုနှာပိတ်တာ၊ပြုတ်အန်တာ၊ဝမ်းလျှောတာ၊အလွန်အမင်းပင်ပန်းနွမ်းနယ်တာလူနည်းစုမှာအနံ့အရကပျောက်တဲ့လက္ခဏာတွေတွေ့ရပြီးအခြားမျိုးစိတ်တွေနဲ့မတူတာကတော့ရနေနေပဲခံစားရတာကိုတွေ့ရပါတယ်။ Omicron ကူးစက်ခံရပြီး3-4ရက်လောက်အကြာမှာတာမန်ဖျားနာမှုလိုအပျော်စားလက္ခဏာတွေစတင်ခံစားရနိုင်ပြီးအများဆုံးတွေ့ရတတ်တဲ့အစောဆုံးလက္ခဏာကတော့လေကြောင်းရရနာဖြစ်ပါတယ်။နှာခေါင်းပိတ်တာ၊ချောင်းကျောက်ဆိုးတာတို့ကိုနောက်ဆက်တဲ့ခံစားရနိုင်ပြီးကြက်သားတွေနာကျင်ကြိုက်ခဲတာအထူးသဖြင့်ခါနာနိုင်ပါတယ်။တခြားကိုဗစ်မျိုးကွဲတွေလိုအဆုံးနဲ့အသက်ရှူလမ်းကြောင်းပြဿနာတွေသွေးရင်းအောက်ဆီဂျင်ကျတာတွေကိုတော့ Omicron မျိုးစိတ်ကူးစက်ခံရသူတွေမှာနည်းနည်းပဲတွေ့ရပါတယ်။ကလေးတွေမှာ Omicron မျိုးကွဲကူးစက်ခံရရင်ခေါင်းကြိုက်တာ၊လေပင်နာတာ၊ဖျားတာ၊နှာရည်ရိုနှာပိတ်တာတို့ကို၃ရက်လောက်ခံစားရပြီးတက်တာလာတာတွေ့ရတယ်လို့ Discovery Health ရဲ့ကျွမ်းကျင်ပညာရှင်ကပြောထားပါတယ်။ဒီဆောင်မကိုဒေါက်တာရီမွန်ရေးသားပြီးအွန်ဒေါက်တာကတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်